selfie expert and leader. မျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရတပ်တန်းနှစ်နှစ်ခွဲကာလအတွင်းလွတ်လပ်စွာပြောဆိုခွင့်အခြေအနေနဲ့ပတ်သက်ပြီးစိုးဝါးစွာကြဆင်းလာနေတယ်လို့အသံအဖွဲ့ကထုတ်ပြန်တဲ့လွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်အစိုးရတပ်တန်းဝန်အစီအခံစာမှာဖော်ပြထားပါတယ်။ဒီတော့ဆိုရင်9မိနစ်လောက်မှာဂျင်းမီဒီယာတရားစွဲဆိုတာ၄ချက်ဆိုတယ်။အခုက၄ချက်နေရအောင်။အဲတော့ဒါဒါကြီးကျွန်တော်တို့ကပြန်ကြည့်လိုက်ဆိုရင်တစ်နှစ်လောက်ပြင်းမှာ။နည်းတော့တစ်နှစ်လောက်တစ်နှစ်ခွဲပြင်းပြင်းပြန်ကြည့်ရ9မိနစ်ပြောင်းလိုက်လို့ဖြစ်တယ်။ဆိုတော့ဟိုအဲ့ဒီအခြေအနေဟာဆိုးရွားတယ်ကျွန်တော်အတန်ဖွဲ့ဟာလွတ်လပ်စွာပြောဆိုခွင့်နဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုအစဉ်တစိုက်လေးလာစောင့်ကြည့်နေတဲ့အဖွဲ့တစ်ခုဖြစ်ပြီးတော့အော်တိုဘတ်16ရက်နေ့ကလွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်အစိုးရတပ်တော်ကအစီအစဉ်အစားကိုထုတ်ပြန်ခဲ့တာပါသူတို့ဖွဲ့ရဲ့စစ်တမ်းအရဆက်သွယ်ရေးဥပဒေပြင်ဆင်ရမှာပုံမှန်66ဂါကြီးကိုမပယ်ဖျက်ခဲ့တာတွေဆက်သွယ်ရေးဥပဒေနဲ့တရားစွဲဆိုခံရတဲ့အမှုဟာ134မှုအထိရှိလာနေတာတွေအစိုးရအပေါ်ဝေဖန်ပြောဆိုမှုတွေကိုနိုင်ငံသားများ၏ပုဂ္ဂိုလ်ဆိုင်ရာလွတ်လပ်မှုနဲ့လုံခြုံမှုကိုအကာအကွယ်ပေးရေးဥပဒေကိုအသုံးပြုပြီးတရားစွဲဆိုမှုတွေရှိလာတာတွေစတဲ့ကိစ္စရပ်တွေလည်းပါဝင်ခဲ့ပါတယ်။ဒါ့အပြင်ရခိုင်တိုင်းဒေသကြီးအတွင်းက17မြို့နယ်မှာစစ်နက်ဖော်ထုတ်ခွင့်ပိတ်ပင်ထားပေမဲ့လည်းတပ်မတော်ထောက်ခံပွဲတွေအစိုးရထောက်ခံပွဲတွေကိုခွင့်ပြုပေးခဲ့တာနဲ့ပတ်သက်ပြီးထောက်ပြပြောဆိုခဲ့ပါတယ်။အစိုးရကိုတက်လို့ထောက်ခံဖို့ပြောတဲ့ဒီစစ်နက်ပြပွဲတွေထောက်ခံပွဲတွေကြတော့လူတွေကခုချုံမှုနဲ့ဒီလုံလုံရဲ့အပြင်းအထန်နဲ့ဒီလုံခွင့်ရပြီးတော့ကျွန်တော်တို့ဒီအစိုးရကိုကန့်ကွက်တာနောက်ပိုင်းကျွန်တော်တို့ဒီအစိုးရရဲ့ပြည်သူဆောင်ရွက်မှုနဲ့ပတ်သက်ပြီးဝေဖန်ပြောကြားဖို့လုပ်တဲ့ဆန္ဒပြပွဲတွေဟာဆိုရင်ဆန္ဒပြတဲ့ဒီတိတ်ပင်တားဆီးမှုတွေကြုံရပါတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရတက်တန်းကာလအတွင်းမှာငြိမ်းစုစည်းဥပဒေနဲ့တက်ကြလှုပ်ရှားသူ142ဦးထိတရားစွဲဆိုခံထားရပြီးအစိုးရစန့်ကျင်ရေးဆန္ဒပြပွဲတွေမှာပါဝင်ခဲ့သူတွေတရားရုံးရှိဆန္ဒပြသူတွေကိုထောင်နဲ့တနည်းခွဲအထိချမှတ်ခံခဲ့ရတာတွေစတဲ့ကိစ္စရပ်တွေကိုကြုံတွေ့ခဲ့ရတယ်လို့အတန်အဖွဲ့ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ကျွန်တော်ဇေယျမောပါ